အခုလက်တလုံးမှာကျမရဲ့အချိန်လေးနဲ့အလုံးစုံရဲ့အချိန်လေးကြောင့်ဗီဒီယိုရက်ပုံလေးမတင်ပြတာကြားပါမယ်။အခုတော့ကျမအချက်လေး၃ချက်ကိုပြောပြချင်ပါပါ။ပထမတစ်ချက်မမများနဲ့ပွဲကမယ်စကိုင်းတိုင်း project အတွက်ဆက်လက်ပါဝင်ပေးကြဖို့အလှမယ်ထားထက်ကတောင်းဆိုလိုက်ပါရစေ။ဇူလိုင်လ18ရက်နေ့ကဒီ project အတွက်ဆက်လက်ပါဝင်ပေးဖို့ကိုသူမရဲ့ Facebook လူမှုကွန်ရက်ကနေအချက်၃ချက်နဲ့တောင်းဆိုလိုက်တာပါ။စကိုင်းတိုင်း project အတွက် day 21မှာ40ရာခိုင်နှုန်းဖြစ်မြောက်ပြီဖြစ်လို့ဒီ project အတွက်ဆက်လက်ပါဝင်ပေးဖို့တောင်းဆိုထားရလဲဖြစ်ပါတယ်။ထားတက်ဟာကျမရဲ့အခြေအနေရောသူမရဲ့လုံခြုံရေးအခြေအနေတွေအရလူမှုကွန်ရက်စာမျက်နှာမှာ post တွေမတင်ဖြစ်တာကြာပြီဖြစ်ပေမဲ့မမများနဲ့ပွဲကမဲ့စကိုင်းတိုင်း project အတွက်အချက်၃ချက်ကိုပြောပြခြင်းလို့ post ပြန်တင်တာဖြစ်တယ်လို့လည်းသိရပါတယ်။ပထမအချက်အနေနဲ့မမများနဲ့ပွဲကမဲ့စကိုင်းတိုင်း project အတွက်တိန်းတစ်တောင်းခွဲတန် project ဟာ day 21မှာ40ရာခိုင်နှုန်းပြည့်မီနေပြီဖြစ်ပြီးအားလုံးဆက်လက်ပါဝင်ပေးကြဖို့ကိုတောင်းဆိုထားပါတယ်။ဒုတိယအချက်ကတော့ corporate စစ်ကြောင်းကရဲဘော်တွေကိုယ်တိုင်ပါဝင်တရုပ်ဆောင်ထားတဲ့လေဆန်ဇက်လန်းတို့ကို weekly youtube channel မှာဝင်ရောက်ကြည့်ရှုပေးဖို့တောင်းဆိုထားတာဖြစ်ပြီးတတိယအချက်အနေနဲ့ကတော့ click to donate ကိုတစ်နေ့တစ်ခါဝင် click လုပ်ဖို့အတွက်မမေ့ကြဖို့ကိုတောင်းဆိုထားပါတယ်။